ဒုတိယသမ္မတနှစ်ကဘိမျိုးမှာပြုလုပ်တဲ့တင်စီခံမြေယာများပြန်လည်ပေးအပ်ပွဲကိုတက်ရောက်လာစဉ်မီဒီယာတွေကိုဝင်ခွင့်မပေးခဲ့တဲ့အပြင်မြေသိမ်းခံတောင်သူတွေကကြိုဆိုတဲ့စိုင်းပုတ်တွေကိုပါပြသခွင့်မပြုခဲ့ဘူးလို့သိရပါတယ်။ဒုတိယသမ္မတနှစ်ဦးဟင်နရီပန်ထီယူဟာဇန်နဝါရီ15ရက်နေ့ကဘိမျိုးကိုရဟန်းရင်နဲ့ရောက်ရှိလာပြီးပလဲရတနာခမ်းမမ၊ကျောက်ဖြာမျိုးတဲ့စီမံကိန်းအတွ
ကိုရောက်ခွင့်ပေးခဲ့တယ်လို့သိရပါတယ်။တနေ့တိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ရဲ့ညွှန်ကြားချက်အရမီဒီယာတွေကိုဝင်ခွင့်မပေးခဲ့ပေမဲ့စာရဖ ဒါပြင်ဒေသကံတွေတောင်သူတွေကလမ်းရမြင်းနဲ့တခြားမြင်များသိသိခံရမှုပြန်လဲစစ်ဆေးရေးဘဟုကော်မတီဥက္ကဋ္ဌလည်းဖြစ်သူဒုသမ္မတကိုကြိုးဆိုကြောင်းဆိုင်ပုတ်တွေကိုလည်းပြသခွင့်မရခဲ့ဘူးလို့သိရပါတယ်။ကျွန်တော်တို့ဒူရီယာသမ္မတဦးဟင်းနေပြန်သေးဘူး။ဒူရီယာသမ္မတနေရာနေရဒီမြေမြေနဲ့လာတော့ဒီကျွန်တော်တို့တောင်သူတွေအနေနဲ့ဟိုကဘောဆောင်အားရကျိုးဆိုမရဘောနာကျိုးဆိုချက်ကျွန်တော်တို့
ဒီတော့ဟိုသဘောထားပြန်ကြောက်ပေးကိုမဲ့ချဲ့ပေါ့ပြည်သူ့သမ္မတဝန်တော်ဒုတိယသမ္မတဦးဟင်းနေပန်သူလာတော့ကျွန်တော်တို့ကမပဲစင်ကိုရောက်တောင်းသူတွေအနေပြီးရဆိုတော့ကျွေးဆိုကျွေးဆိုပါရေးဆိုရေးစိုက်ပွဲထားချဲ့အဲ့ဒီတော့ဒီဌာနဆိုင်ရရဲတွေအနေပြီးရဆိုတော့အဲ့ဒီစိုက်ပွဲထားဝင်ရအောင်ဆိုတော့ပြောရထားစိုက်ပွဲထားမရဘူးတော့ကျွန်တော်တို့ဒီတူတူပြောတဲ့ဟိုတော့လေးစားလိုင်းနဲ့
ကိုခေတ္တခဏသာတက်ရောက်ခဲ့ပြီးလုပ်ငန်းရှင်တွေနဲ့အတူ တုံညောင်းမှိုင်းကျော်စမတ်ကျုံးတွေကိုအလဲပတ်တွားရောက်ခဲ့တယ်လို့သိရပါတယ်။2003ခုနှစ်မှာနေမိုင်းနိုင်ငံတည်းဆိုးရွားဖို့အချိန်ကုန်ခဏနေပေါ့။အဲဒီနောက်ဆုံးချိန်မှလာတဲ့ချိန်မှာသူမြေစင်ဥက္ကဋ္ဌတောင်းနေရဲ့မြေပြင်မှာစီးနေတဲ့မူလာတောက်သူတွေရဲ့တွေ့ဆုပ်ခွင့်မရောက်ပါဘူး။သူတို့ဒီမှာဟိုကြောက်ဖြောင်းစီမံကိန်းမှာစီးတဲ့တောက်သူအချို့အနှမ်းကသာပဲတွေ့ဆုပ်ခွင့်ရောက်သွ
ตอนนี้ก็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 ตอนนี้
เนี่ยไม่เจออกุณีทาวอ๋อไอ้เส้นนี้ห้าวเปลี่ยนยาวตัวไปแล้วรอเปลี่ยนแล้วตัวแทนไปเดี๋ยวเต็มตัวอีกแต่งมาสวดตัวโดเลยโอ้เลือดสุดเดือดฮาร์เลยมีอะไรพัฒนาเลยสวดตัวโดเลยกูคิดเส้นกูมีชีวิตเลยไปได้แต่ข้างกันได้เลยมีอะไรบ้างเลยมูลอดีตตั้งสุยาเย่พี่เสียสาวมีไปมาอันนั้นเฉยไอ้มันแต่งยาวอะไรแต่เจ้าจะโน้ตเพื่อเช่นอะไรอ๋อสุยาแต่งหน้าอ๋อเส้นกูเปลี่ยนตัวลุชีเลยไปที่เทมก้าตัวตัวเลยโอ้ เจ้าตีผู้สูงใหญ่ดอกมีเพียงว่าเซมิสวาที่ที่เขาจะเลี้ยนาทาไปบ่โอ้เตะใส่ยาวดีท่านอ่ะพี่ท้าวสุเสวดีเลยที่จะจ้าจงเต้นใจใจมั้งผู้บ้าไปมั้งพี่มาเลยยังมั้งบ่โอ้ยเต้นสู้ยาเข้าแค่หลอดท่าลุยสีก็จงโน้ตเองเก้าเดียร์ยังรับคุณเทลมังมั้งบ่ ดูที่อัตมาไม่ยอมชี้มีแต่ยังรู้มาที่ตาแกนี่ก็จู่ๆเจ้าแต่สิ่งที่ทายาเรนี่เรื่องสิ่งเป็นวัตถุดาวเอเชียตัวเองก็ไล่เนี่ยทำยังแค่รู้ที่อาวารีดูแต่มาคิดเองด้วยสมัยเราแยกตัวเจ้าที่มุกเรศสุญญ์และธรรมะยังสนิทเอาใจเปลี่ยนยอดตัวเรื่องวิบังมุเรศนี่วิแต่สุญญ์ยังยุ่งจ้าเจียลูกสาวยาราพี่เดลูกมีที่อาริโกเปลี่ยนเลยพี่จ้าทาวารี